ဒီကနေ့ match လ10ရက်နေ့ဟာနိုင်ငံတကာအမျိုးသမီးများနေ့ဖြစ်ပါတယ်အဲ့တော့ကျွန်မဒီနိုင်ငံတကာအမျိုးသမီးများနေ့မှာအမျိုးသမီးအခွင့်အရေးတွေအတွက်ပေါ့နော်အထူးသဖြင့်ဒီအမျိုးသမီးတွေဒန်းတူအခွင့်အရေးရဖို့စွမ်းစွမ်းတမန်နဲ့ရဲရဲရင်ရှေ့ဆုံးကနေဥဆောင်တိုက်ပွဲဝင်နေကြတဲ့အမျိုးသမီးတွေကိုကျွန်မဂုဏ်ပြုပါတယ်အထူးသဖြင့်ကျွန်မကသတင်းသမားတအုပ်ဖြစ်တဲ့အတွက်ဒီသတင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့ရှေ့တန်းကနေပြီးတော့ရဲရဲရင်ဟိုတိုက်ပွဲဝင်နေကြတဲ့ကျွန်မရဲ့လုပ်ဖော်ကိုင်ခဲ့ကျွန်မရဲ့လုပ်ဖော်ကိုင်ဘက်ဒီ VOA ကကျမတို့ရဲ့ဒီသတင်းသမားအမျိုးသမီးတွေအတွက်လည်းကျမဂုဏ်ယူမိတယ်အခုဆိုလို့ရှိရင်ကျမတို့ VOA ကနေပြီးတော့သမ္မတထရန့်အစိုးရနဲ့ပေါ့နော်ကျမတို့ဒီအမှုရင်ဆိုင်နေရတဲ့အခြေအနေမှာဒီ DC Federal တရားသူကြီးလမ်းပတ်ရဲ့ဆုံးဖြတ်ချက်ဟာဆိုလို့ရှိရင်ကျမတို့အတွက်အရန်ကိုအားတက်စေပါတယ်ဒါကတော့ဒီတရားသူကြီးလမ်းပတ်ကနေပြီးတော့အခုလက်ရှိ US AGM အကြီးအကဲKari Lake ကိုခန့်အပ်တဲ့ပုံစံဟာတရားဥပဒေနဲ့မညီဘူးအထူးသဖြင့် American နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေပါအချက်လက်တွေကိုချိုးဖောက်နေတယ်ဆိုပြီးသူထောက်ပြပြီးတော့အခုဒီ US AGM ရဲ့ဆောင်ရွက်မှုတွေအထူးသဖြင့်ဒီ Kari Lake အနေနဲ့ပေါ့နော်ကျမတို့ VOA လုပ်ငန်းတွေကိုရပ်ဆိုင်းထားမှုတွေနောက်ပြီးတော့ကျမတို့ VOA ဝန်ထမ်းတွေအားလုံးကိုသူထုတ်ပြဖို့ပေါ့နော်ကြိုးပမ်းနေမှုတွေအားလုံးဟာဥပဒေချိုးဖောက်မှုတွေဖြစ်တယ်ဥပဒေအရကျမတို့သူ့မှာလုပ်ပိုင်ခွင့်မရှိဘူးအဲ့တော့ကျမတို့အပေါ်မှာလည်းသူ့ရဲ့လုပ်ပိုင်ခွင့်တွေသူ့ရဲ့ဒီဆောင်ရွက်ချက်တွေဟာဥပဒေအရအကျိုးသက်ရောက်မှုမရှိဘူးဆိုပြီးတော့တရားသူကြီးလမ်းဘက်ကဆုံးဖြတ်ခဲ့တယ်အဲ့ဒါကြောင့်အဓိကကတော့ဒီကနေ့မှာဒီသတင်းလွတ်လပ်ခွင့်အတွက်ရဲရဲရင်းရင်းနဲ့ဥဆောင်ပြီးတော့တိုက်ပွဲဝင်နေတဲ့ကျမရဲ့VOA ကဒီလုပ်ဖော်ကိုင်ဘက်တွေဖြစ်တဲ့ပတ်စီဂျက်စီကာနဲ့ခိတ်တို့အတွက်လည်းကျမအလွန်ပဲဂုဏ်ယူမိတယ်သူတို့ကိုလည်းဒီနေ့ဒီအမျိုးသမီးများနေ့မှာဒီနေ့ဒီနိုင်ငံတကာအမျိုးသမီးများနေ့မှာဂုဏ်ပြုချင်ပါတယ်ရှင်